ကျမရဲ့နာမည်ကမခင်မမိုးဖြစ်ပါတယ်။ကျမတို့ကတဘုံမျိုးတဲ့တောင်ပိုင်းမျိုးနဲ့89ရက်ကမှနေပါတယ်။ကျမဆိုလို့ရှိရင်ဒီစတိုးဆိုင်လေးထောင်ထားပြီးတော့ရေရောက်ပါတယ်။ရေရောက်တဲ့အခါမှာကျမတို့ကခနတ်တို့အထဲတို့မုတ်တို့ရောက်ပါတယ်။ဒီတောင်နံကိုစက်ကူတွေထွက်လာမယ်ဆိုတော့ကျမတို့အနေနဲ့အဆင်ပြေမှုတော့မရနိုင်ဘူး။ခက်ခဲတော့ကြုံတွေ့ရမယ်။ဘာကြောင့်လဲဆိုတော့ကျမတို့ဒီမှာရောင်းတဲ့ပစ္စည်းတွေဒီဟလာ900 800 1500ဆိုတဲ့ပစ္စည်းမျိုးတွေဖြစ်တဲ့အတွက်ဒီ1000နဲ့ငွေစက်ကူကိုကင်လာပြီးတော့လာဝယ်ခဲ့ရင်ကျမတို့မှာအကျွေးဆိုတဲ့ဟာကိုခတ်ခဲ့ရပါတယ်။ပြီးတဲ့အခါကျဒီ1000နဲ့လက်တော်ဖြည့်ရှင်းမှုဖြတ်ဖို့အတွက်ကျမတို့ပစ္စည်းတွေဒီအနေဆုံး10ခုလောက်ကြောင်းမှဒီအကျွေးကိုလဲနိုင်မယ့်အနေထားဖြစ်ပါတယ်။တော်တော်ခတ်ခဲနေကြုံရပါတယ်။စနစ်တကျငွေစက်ကူတွေလုံးဆောင်ပေးစေခြင်းနဲ့ပြီးတော့ငွေစက်ကူအစုပ်ပြဲတွေကိုလည်းလဲပေးစေခြင်းနဲ့အခုဆိုရင်ငွေစက်ကူတွေကစုပ်သွားပြီဆိုရင်အမှိုက်ပုံးနဲ့ရောက်သွားပါတယ်။ပြန်လဲလဲခွင့်မရှိပါဘူးတောင်းနံငွေစက်ကူကိုဂျိုင်းနှိပ်ထုတ်ဝေတော့မယ်ဆိုလို့ရှိရင်နောက်ကလည်းသူနဲ့သူ့ကိုပြန်ပြီးတော့လက်ပတ်အောင်လုပ်ပေးနိုင်မယ်အကျိုးစက်ကူဆိုတာလိုအပ်တယ်အဲ့ဒီခါတွေကိုလည်းပြန်ပြီးတော့ဆင်ပြောင်းလုပ်ပေးနိုင်မှကျမတို့လူလူတွေအတွက်300ဆွဲရတဲ့အခါမှာအဆင်ပြေတယ်